မင်္ဂလာပါရှင်11ရုပ်သံရဲ့နိုဝင်ဘာလ20ရက်နေ့လယ်ပိုင်းသတင်းတိုင်းထုတ်လွှင့်မှုအစီအစဉ်စတင်မှာတော့မယ်ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရခိုင်ပြည်နယ်ရှိဒုက္ခသည်စခန်းများအပါအဝင်ရှမ်းကချင်စတဲ့ပြည်နယ်များမှာရှိတဲ့ဒုက္ခသည်စခန်းများပိတ်သိမ်းရေးအတွက် National Strategy Plan ရေးဆွဲဆောင်ရွက်နေကြောင်းလူကယ်ပြန်ဝင်ကြီးပြောကြားတယ်ဆိုတဲ့သတင်းပသိမ်မြို့အဝင်လမ်းမကြီးဂလန်ခင်ရရင်မီနီဘတ်ဂျက်ကုန်ကျစရိတ်နဲ့ပြည်ထောင်စုဘတ်ဂျက်ပိုရှန်ရန်ပုံငွေတွေဖော်ပြထားတဲ့ကုန်ကျစရိတ်များစွာကွာဟနေကြောင်းလွှတ်တော်ကော်မတီထောက်ပြရဲဆိုတဲ့သတင်းဖားကန့်ဒေတာရင်ဥရုမြေအတွင်မြေစာများစုပြည့်နေမှုအပေါ်ရေစီးရေလာပြက်လဲကောင်းမွန်လာရန်ကုပပေတန်းပေါင်း17တန်းကျော်ရှင်းလင်းရန်ပညာရှင်များအကြံပြုထားဟုဆိုတဲ့သတင်းလက်ပောင်းကျင်းဒီစီမံကိန်းဒေတာကိုစစ်ဆေးရမှာအမုံအမွှားများတက်မှတ်ထားသည့်ထက်ပိုများနေပြီးအစ်စ်ဖြန်ရရင်လည်းခွင့်ပြုထားတဲ့စနစ်အတိုင်းပြုလုပ်ခြင်းမရှိသည်ကိုတွေ့ရှိခဲ့ဟုဆိုတဲ့သတင်းမန္တလေးမြို့တွင်အများပြည်သူသွားလာရေးအဆင်ပြေစေရေးအတွက်ရင်းရမ်းမှုစနစ်တကျဖြစ်စေရန်စီမံချက်ရေးဆွဲဆောင်ရွက်မယ်ဆိုတဲ့သတင်းယမန်နှစ်ကမြောက်ကိုရီးယားမှဗတ်ပြောင်းခဲ့သောစစ်သားဟာဗိုလ်ချုပ်တဦးရဲ့သားဖြစ်နေရဲဆိုတဲ့သတင်းအမေရိကန်နဲ့မက္ကဆီကိုနယ်စပ်တစ်လျှောက်မိုင်းနက်ရှိရှေလျားတဲ့ချန်စီယိုများကိုအမေရိကန်စစ်သားများတိစောက်နေတဲ့တွင်အဆရှိတဲ့တွင်ကိုတင်ဆက်ပေးတော့မှာပါပထမဆုံးပြည်ရင်းတွင်တစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်ရခိုင်ပြည်နယ်ရှိဒုက္ခသည်စခန်းများအပါအဝင်ရှမ်းကချင်စတဲ့ပြည်နယ်များမှာရှိတဲ့ဒုက္ခသည်စခန်းများပိတ်သိမ်းရေးအတွက် National Strategy Plan ရေးဆွဲဆောင်ရွက်နေကြောင်းလူကယ်ပြန်ဝင်ကြီးပြောကြားရဆွဲတဲ့တွင်တင်ဆက်ပေးချင်ပါတယ်ရခိုင်ပြည်နယ်ရှိဒုက္ခသည်စခန်းတွေအပါအဝင်ရှမ်းကချင်စတဲ့ပြည်နယ်တွေမှာရှိတဲ့ဒုက္ခသည်စခန်းတွေပိတ်သိမ်းရေးအတွက် National Strategy Plan ရေးဆွဲဆောင်ရွက်နေရလို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်내နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးရဲ့ပြောကြားချက်အရသိရပါဗျ။နိုဝင်ဘာလ19ရက်နေ့ကနေပြည်တော်ရှိမြက်မင်္ဂလာဟိုတယ်မှာပြုလုပ်တဲ့ကလေးသငယ်အခွင့်အရေးဆိုင်ရာကုလသမဂ္ဂ Convention နှစ်ပတ်လည်နေ့အခမ်းအနားပြုမှာသတင်းမီဒီယာတွေရဲ့မေးမြန်းမှုကိုပြည်တော်စုဝန်ကြီးကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ကျန်ပြည့်ချက်တွေကိုကျွန်တော်တို့ကအရင်အလေးထားတယ်။အလေးထားဆိုတာတည်ကျန်ပြည့်ချက်တွေကကျွန်တော်အမြဲတမ်းခဏခဏပြောနေလို့ပဲဒီပြည်နယ်တစ်ခုလုံးဖွံ့ဖြိုးတိုးတက်ရေးနဲ့တည်ငြိမ်အေးချမ်းရေးနဲ့ရှေ့အတွက်ကိုပိုကောင်းတဲ့နည်းလမ်းတွေကိုကြံပေးထားတာတွေရှိတယ်။အဲ့ထဲမှာမှလှုပ်ဆောင်နေတာတွေကျွန်တော်တို့လှုပ်ဆောင်မယ်။တချို့မြေပြင်ခြေနေနဲ့လှုပ်ဆောင်လို့မရသေးတဲ့အရာကျွန်တော်လုပ်လို့မရတာတွေလည်းရှိသေးတယ်။အဲ့တော့ဘာပဲဖြစ်ဖြစ်ဒီကဲမ့်တွေကိုပြန်ပိတ်ဖို့ဆိုတာလှုပ်ဆောင်လို့ရတဲ့အခြေအနေမှာရှိတဲ့ကြောင့်ကျွန်တော်တို့စူးစမ်းနေတယ်။ကျွန်တော်တို့ဒီအရှိန်မြင့်နေပြီးတော့ဆောင်ရွက်နေတယ်။အဲ့လိုဆောင်ရွက်တဲ့နေရာမှာသတ်မှတ်တဲ့စံချိန်စံညွန်ဒီစခန်းတွေကိုပြန်ပိတ်သိမ်းတဲ့စံချိန်စံညွန်နဲ့ကန့်ညင်အောင်ဆိုပြီးတော့ National Strategic Plan ဆိုတာကျွန်တော်တို့ဆွဲနေတယ်။ဒုက္ခသည်စခန်းတွေနဲ့ပတ်သက်ပြီးNational Strategy Plan ရေးဆွဲမှုဟာရခိုင်ပြည်နယ်တစ်ခုတည်းအတွက်မဟုတ်ဘဲရှမ်းပြည်နယ်၊ကချင်ပြည်နယ်အပါအဝင်မြင်းသည့်ဒုက္ခသည်စခန်းမှဆိုပိတ်သိမ်းရေးအတွက်ဆောင်ရွက်ခြင်းဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးကပြောပါတယ် National Strategy Plan ဆိုတာရခိုင်တစ်ခုတည်းမကဘူး။ကချင်မှာလည်းဒီပုံစံပဲ၊ရှမ်းမှာလည်းဒီပုံစံပဲ။ဘယ်ဒုက္ခသည်စခန်းမှမဆိုပုံစံကျကျွန်တော်တို့ကပြန်လဲပိတ်သိမ်းဖို့ဆိုတာကိုကျွန်တော်ဆောင်ရွက်နေတာမလို့ဒီအဲ့စစ်ရခိုင်မှာရှိနေတဲ့ဒီကဲမ်ဒီကအခု18ခုရှိတာပေါ့နော်ဒါတွေကလည်းအကုန်လုံးသူ့ဘက်သူပုံစံကျပြန်ဖြစ်သွားဖို့ကျွန်တော်တို့ဆောင်ရွက်နေတယ်ခုနပြောတဲ့ခါအဲ့ဒီအထဲမှာမှဒီဦးစားပေးပြီးတော့ဒီရခိုင် Coffee and Commission ရဲ့ကျန်ပြည့်ချက်ဒီထဲမှာမှကျွန်တော်တို့ Citizenship တို့ Freedom of Movement တို့ဒါတွေလည်းကျွန်တော်တို့ဆောင်ရွက်နေတယ် Citizenship ဆိုတာလည်းဒီ National Verification Process ဆိုတဲ့ဒီ process ကြီးကိုကျွန်တော်မြန်အောင်လုပ်နေတယ်စနစ်ကျအောင်လုပ်နေတယ်အရင်နဲ့ဆိုင်ရင်ရမ်းမြန်လာမယ်အခုဆက်ပြီးတော့လဲတိုးတက်အောင်ဆောင်ရွက်နေတယ်တချို့ရတဲ့ရထိုက်တယ်လို့ရမယ်ဒီဥပဒေရမရတဲ့မြတ်ထိုင်မရဘူးဒါအဲ့တိုင်းပဲသွားနေမြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံသဘောတူညီချက်အရနေရစွန့်ခွာသူတွေနဲ့ပထမအတော့ဟာနိုဝင်ဘာလ15ရက်နေ့မှာစတင်လက်ခံဖို့စီစဉ်ခဲ့ပေမဲ့လက်ရှိအချိန်ဒီဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှတူးတယောက်မြပြန်လည်ဝင်ရောက်လာခြင်းမရှိသေးဘူးလို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုဆက်လက်တင်ဆက်ပေးကြပါမယ်။ပသိမ်မြို့အဝင်လမ်းမကြီးလမ်းခေရရင်မီနီဘတ်ဂျက်ကုန်ကျစရိတ်နဲ့ပြည်ထောင်စုဘတ်ဂျက်ပိုရှန်ရန်ပုံငွေတွင်ဖော်ပြတဲ့ကုန်ကျစရိတ်များစွာကွာဟနေကြောင်းလွှတ်တော်ကော်မတီထောက်ပြရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပသိမ်မြို့အဝင်လမ်းမကြီးကိုကရိယာကွန်ကရစ်ထပ်ပိုးလာခင်းကျင်းလုပ်ငန်းတွေဆောင်ရွက်ရမှာတစ်ဖာလုံးခင်းကျင်းကုန်ကျစရိတ်ဟာမီနီဘတ်ဂျက်မှာတောက်ခံဖော်ပြထားမှုနဲ့ပြည်ထောင်စုဘတ်ဂျက်ပိုရှန် GRF ရန်ပုံငွေနဲ့ဆောင်ရွက်ရမှာကွာဟမှုတွေရှိနေတဲ့အပေါ်လွှတ်တော်ကော်မတီကထောက်ပြခဲ့ပါတယ်မီနီဘတ်ဂျက်မှာတစ်ဖာလုံးခင်းကျင်းကုန်ကျစရိတ်ကိုတောင်းခံဖော်ပြထားရာငွေကျပ်56တန်းသာရှိပြီး GRF ရန်ပုံငွေနဲ့ဆောင်ရွက်ရမှာ 1.5 ဖာလုံးကုန်ကျစရိတ်ကို 98.8 တန်းအထိတောင်းခံခဲ့ပြီး 42.8 တန်းအထိကွာဟနေမှုကို ERI တိုင်းဒေတာကြီးလွှတ်တော်ပြည်သူ့ငွေစည်းရေးစီမံကိန်းနဲ့ဗန္ဒာရေးစီးပွားရေးနဲ့ကုန်သွယ်လုပ်ငန်းဖွံ့ဖြိုးတိုးတက်ရေးကော်မတီကလွှတ်တော်မှာထောက်ပြပြောဆိုခဲ့တယ်လို့သိရပါဗျ
November 19ရက်နေ့က ကျင်းပပြုလုပ်တဲ့ ဒုတိယ အကြိမ် AR တိုင်း ဒေသကြီး လွတ်တော် 14ကြိမ် မြောက် ပုံမှန် အစည်းအဝေးမှာ လွတ်တော် ကော်မတီက စက်တဘာ 10ရက်ကနေ 12ရက်နေ့အထိ 9ရက်တာအတွင်း ဇလုံမြို့, ဟင်္ဒရာမြို့, ကျောင်းကုန်းမြို့, ပသိမ်မြို့နဲ့ မြောင်းမြမြို့တွေမှာ လမ်းဦးစီးဌာန လုပ်ငန်းတွေဆောင်ရွက်မှု အခြေအနေကို ကွင်းစင်းလေးလာ စီစစ်တာတွေ ဆောင်ရွက်ခဲ့မှု အစဉ်အခါစာကို လွတ်တော်ကို တင်သွင်းရာ အခုလို ထည့်သွင်း တင်သွင်းခဲ့တာဖြစ်ပါတယ် ဆက်စပ်ရေးနေလာရတဲ့ပသိမ်မြို့ဝန်ထမ်း2021ခုနှစ်ထောက်ဆက်ဖို့2021ဒီအာအက်ရန်ကုန်ဝင်ဖြင့်2021ခုနှစ်ဒီတနေ့ခင်းထားသောအစီလမ်းမှာကတ္တရလမ်းကြောင်းပေါက်၍ကြောင်များပေါ်နေသောအပိုင်းများတွေ့ရှိရပြီးအစီလမ်း၏မျက်နှာပြင်တခြားကတ္တရအသားတက်မှုအလွန်နည်းပါးပြီးနေ့စဉ်မှန်မှန်သောအခြေအနေများကိုလေ့လာတွေ့ရှိရပါသည် ပသိမ်မြို့နယ်လုံးစည်းဌာနရဲ့လုပ်ငန်းတွေကိုစစ်ဆေးဆောင်ရွက်ရမှာလဲ။ဒါမဲ့အသုံးစရိတ်နဲ့ဆောင်ရွက်တဲ့လုပ်ငန်းတွေအနက်လက်ထောက်ညွှန်ကြားရေးမှုရုံးနဲ့ညွှန်ကြားရေးမှုရုံးဘတ်ဂျက်အသုံးလိုအပ်ငွေငွေကျပ်6တန်းကိုတောင်းခံထားမှုရှိခဲ့ပါတယ်။အဲ့ဒီတောင်းခံခဲ့တဲ့လုပ်ငန်းကလွန်ခဲ့တဲ့နှစ်နှစ်ခန့်ကတည်းကဆောင်ရွက်ပြီးစီးခဲ့တဲ့လုပ်ငန်းတွေကိုပြ
ပြည်ရှင်များအကျံပြုထားသောဆွေတရုံတင်ဆက်ပေးကြပါမယ်။ပါကန်ဒေတာမှာကျောက်စိမ့်လုပ်ွက်ကနေမြေစာရီဥရုချောင်းအတွင်ဆွပြနေရာဥရုမြေရေစီရီလာပြန်လဲကောင်းမွန်လာစီဖို့အတွက်ကုဘာဘေတမောင်းစစံကျော်ရှင်လင်းရမှာဖြစ်တယ်လို့ပညာရှင်တွေအကျံပြုထားတယ်လို့ကချင်ပြည်နယ်အစိုးရအဖွဲ့တရားစာတမ်းနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးအက်လာအောင်ရဲ့ပြောကြားချက်အရသိရပါတယ်။ ပါကန်ဒေတာမှာကျောက်စိမ့်လုပ်ွက်တွေကမြေစာရီဥရုချောင်းတွင်ထရရဲတော်၎င်းတွယ်ဝိုင်းရွေတော်၎င်းစွပြစ်ခဲ့တဲ့အတွက်ဥရုမြစ်ကျမ်းပြင်ဟာမူလထက်ပေပေါင်းများစွာမြင့်တက်လာခဲ့ပြီးတဲ့နောက်2009နှစ်နောက်ပိုင်းမြစ်ဘေးမှာရှိတဲ့မြို့ရွာတွေရေကြီးမှုဒဏ်ကို ၂000တထောင်648စက်ရှိပေကိုဖယ်ရှားနိုင်ခဲ့ပါတယ်။၆လက်တက်၅ခုကိုကုမ္ပဏီ၂၈ခုဘဖိုး၂၈စီမြေတရင်၅၆စီအလျားပေး၂000ခွနထောင်၄၅၆ပေဖယ်ရှားခဲ့ပြီးကုန်ကျငွေငွေကျပ်တန်ပေါင်း၂600ချောက်ဆက်၅တန်းကျော်ကုန်ကျခဲ့တယ်လို့သိရပါတယ်။၂009နှစ်ထောင်၈ပွင့်လင်းရာသီမှာဥရုချောင်းရှင်းလင်းရေးလုပ်ငန်းကိုကုမ္ပဏီ၄၀က ပေးတဲ့တောင်းခွနထောင်၆လက်တက်၃ဘိုင်းကိုကုမ္ပဏီစကိုးကူကချောက်ထောင်ခွနရာ၅၀ပေးဘဖိုး၅၀ခွနစီမြေတရင်တရာ၂၂စီနဲ့ရှင်းလင်းခဲ့ပြီးငွေကျပ်တန်ပေါင်း၂600လေးရာတန်ကုန်ကျခဲ့တယ်လို့သိရပါတယ်။အဲ့လိုဆန်းစားကြည့်ပါမစုပြောင်းခြင်းရဆိုင်းရာခြင်းရတဲ့မိုးစီသာစပေါ့အမှုမိုးတွေအဲ့လိုမျိုးရေကျော်တဲ့တောင်းကျွန်တော်တို့ကကိုကိုတတ်မှတ်ပေးတာရှိတယ်။ဒီဟာဒီကနေ့ပြတ်တ
받은 것 같아요. 지원은 병원에서 옆에 가서도 장애가 보이다고. 디아리아 짬뺑땡이네 가자로 내가 개지를 들어 ပတ်တိမှုဆိုပိုင်းမှာတာကြောင့်တိကျထွက်ရဲ့ဒုက္ခဘဆိုတာတော့ရှင်ညီနိုင်ပြီပါမယ်အဲ့ဒီချင်းကြောင့်ပြနေတင်ပြမှာဆိုမှာကျွန်တော်ပြောခဲ့တဲ့ပိုင်းရှိပါတယ်ဖာကန်ဒေတာမှာရွှေပြောင်းလုတ်တာရေမစင်းကြောက်ရှာဖွေသူတသိန်းခွဲကနေ၄သိန်းကျော်အထိရှိနေပြီတရုတ်နဲ့ဆက်ဆက်တဲ့ပြဿနာဖာကန်ဒေတာတဘာဝပတ်ဝန်းကျင်ပျက်စီးမှုပြဿနာတွေကိုဖြေရှင်းမှုပြီးခဲ့တဲ့အောက်တိုဘ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပထမအထုတ်ဟာငွေဥပဒေစိုးရိမ်ရေးလုပ်ငန်းအဖွဲ့ကအတံမွေးဝဲကြောင်းတင်နန်းပေးရေးနဲ့လောက်ကိုင်ရှာဖွေရေးလုပ်ငန်းအဖွဲ့ကပြည်လဲထူထောင်ရေးလုပ်ငန်းအဖွဲ့ကဖန်နိုင်လုပ်ငန်းအဖွဲ့ရုပ်ကိုဖွဲ့စည်းခဲ့တယ်လို့သိရပါတယ် ကချင်ပြည်နယ်ဖားကန်ဒေသမှာဦးသိန်းစိန်အစိုးရလက်ထက်တပ်ထူရင်းဝင်ကြီးဌာနရဲ့စီးရင်ရအပုဂ္ဂလိကကုမ္ပဏီ၈၁၀ခုတအေကလုတ်ကွက်ပေါင်း၁၅၆၃၈ကွက်အကျိုးတူကုမ္ပဏီ၂၂၂ခုလုတ်ကွက်ပေါင်း၃၂၀ကွက်ရှိခဲ့ရာအန်အေဒီအစိုးရလက်ထက်မှာတက်တန်းကုန်တွေကိုတက်တန်းထက်သိုးခွင့်မပြုဝဲထားရှိခဲ့ရာ၂၀၁၉ခုနှစ်အောက်တိုဘာလ၃၁ရက်နေ့စီးရင်ချုပ်အရအကျိုးတူ၉၅ကွက်ပ
အမောအမောများတက်မှတ်ထားသည့်ထက်ပိုများနေပြီးအဆစ်ဖြန်ရာမှာလည်းခွင့်ပြုထားတဲ့စနစ်အတိုင်းပြုလုပ်ခြင်းမရှိသည်ကိုတွေ့ရှိခဲ့ဟုဆွဲသတင်းကိုတင်ဆက်ပေးကြပါမယ်။
စကန်းနိုင်ဒေသကြီးရေမာပင်ခိုင်ဆလင်းကြီးမြို့နယ်အတွင်းရှိလက်ပရောင်းတောင်ကျင်းနီစီမံကိန်းရဲ့တောင်ဘက်မှာအမောအမွှားတွေဟာတတ်မှတ်ထားတာထက်ပိုမိုများပြားနေပြီးကျင်းနီစီမံကိန်းဘက်ကအစစ်ဖြန်းရမှာလဲခွင့်ပြုထားတဲ့အစစ်အကြောင်းစနစ်အတိုင်းမလုပ်ထားတာကိုတွေ့ရှိခဲ့ရလို့တိုင်းဒေသကြီးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနရှုံးကလက်ထောက်ညွှန်ကြားရေးမှုဦးကျော်စုကပြောပါရ လာဘရောင်းတောင်ကျင်းနီစီမံကိန်းဘက်ကပတ်ဝန်းကျင်တည်တည်ကံလက်မှတ်လို့ခေါ်တဲ့ECC မှာအစစ်ဖြန်းရမှာပတ်ဖြန်းချင်းစနစ်ကိုမတုံးဖို့ဂရီကဝတ်ပြုထားပြီးအစစ်ချခြင်းကိုသာပြုလုပ်ရမှာဖြစ်ပေမဲ့မြေပြင်မှာတော့ပတ်ဖြန်းတဲ့စနစ်နဲ့အစစ်ဖြန်းနေမှုကိုတွေ့ရှိခဲ့ရတယ်လို့ဦးကျော်စိုးကပြောပါတယ်။ကျွန်တော်တို့ဟိုဟာပေါ့ကွင်းစင်းတဲ့အခါမှာဝန်ပေါ်အေးရဆိုင်တဲ့
ဒီနေ့ကျွန်တော်တို့ဒီအရေးကိုလည်းအေးတယ်ပြီးတော့မြောက်လေးတိုက်တဲ့အချိန်နဲ့အဲမြောက်လေးတိုက်တဲ့အချိန်လည်းဖြစ်တယ်မြောက်လေးတိုက်တဲ့အချိန်လည်းဖြစ်တယ်ဆိုတော့အဲ့ဒီဟာကိုပေါ့တက်ရောက်သွားနိုင်တယ်ဘယ်ကျွန်တော်တို့ယူဆတာပေါ့နော် အစ်စ်ဖျားမှာဟွာပလာလို့ခေါ်တဲ့အိတ်စနစ်ကိုဆက်လက်အသုံးမပြုဖို့အတွက်စကိုင်းတိုင်းဒေသကြီးသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနရုံးကနေဆက်လက်ညွှန်ကြားသွားမှာဖြစ်ပြီးအဆိုပါကိစ္စတွေနဲ့ပတ်သက်လို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ထံတင်ပြထားပြီးဖြစ်တယ်လို့လည်းဦးကျော်စိုးကပြောပါရယ်လော့ဒ်ဒေါင်ကြီးနေစီမံကိန်းရဲ့အနီးအနားမှာလည်းဒေသခံတွေစိုက်ပျိုးထားတဲ့
ပြည်စည်ရေးအတွက်ရေရနာမှုစနစ်တကျဖြစ်စေရန်စီမံချက်ရေးဆွဲဆောင်ရမယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးချင်ပါတယ်။မန္တလေးမြို့မှာအများပြည်သူလမ်းလျှောက်သွားလာနိုင်တဲ့လမ်းဘေးပလက်ဖောင်းတွေဖြစ်ပေါ်လာစေဖို့ပြည်ပြင်ရှင်းလင်းရေးလုပ်ငန်းကိုကော်မတီတရက်ဖွဲ့စည်းပြီးဆောင်ရွက်သွားမယ်လို့မန္တလေးမြို့ရောစီပင်တရားရေးကော်မတီထံကတည်ရပါတယ်။ ကော်မတီတရက်ဖွဲ့စည်းပြီးဆောင်ရွက်သွားမယ်လို့မန္တလေးမြို့ရောစီမံတရားရေးကော်မတီဝင်ဦးကျော်စန်းမြင့်ကပြောပါရယ်။အများပြည်သူအတွေ့အကြုံသွားတာပို့လို့အတွက်လက်လျှောက်ပါပို့လို့ပလက်ဖောင်းမရှိဘူး။ပလက်ဖောင်းတွေမရှိတဲ့အတွက်ကြောင့်မို့လို့အနီးနားလေးပြင်မယ်လဲဆိုင်ကနေသွားကားနဲ့သွားအဲ့ဒီလိုသွားနေကြရတယ်။နိုင်ငံသားတမမဟုတ်တခြားဒေသလာရောက်လေပတ်တဲ့သူတွေအတွက်လေ ยันเดรเล่ชีเดรไอ้แพลตฟอร์มชีเดรพัฒนาบ่เนาะမျိုးတိုင်းမျိုးတိုင်းမှာအဓိကအခြေခံကြတယ်ဘယ်လိုအချက်ကသူပြောတဲ့အတိုင်းဆိုတော့ကျွန်တော်အင်္ဂလိပ်လိုညှပ်ပြီးပြောပြစေ What is the problem လဲလို့ဆရာပြင် ပလက်ဖောင်းရှိတဲ့အခြေအနေတစ်ခုကိုကျွန်တော်တို့မကြခင်မှာပြုပြင်ပါတော့မယ်။အဲဒီလိုပြုပြင်မှုတို့အတွက်ကော်မတီတရက်ဖွဲ့စည်းပြီးတော့ကော်မတီဆိုတာကျွန်တော်တို့ခင်ရပါတယ်။ကျွန်တော်တို့ကော်မတီပညာရှင်တွေနဲ့ကော်မတီတရက်ဖွဲ့စည်းပြီးတော့လုပ်မယ်။အဆိုပါအများပြည်သူလမ်းလျှောက်သွားလာနိုင်တဲ့လမ်းဘေးပလက်ဖောင်းတွေဖြစ်ပေါ်လာစေဖို့မန္တလေးမြို့တော်စီမံတရားရေးကော်မတီဝင်တွေဌာနမှုတွေနဲ့
ပထမဦးဆုံးပြုပြင်ရှင်လင်းမြေအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်ခါမကြာခင်ရပိုင်းအတွင်းကွင်းစင်စည်ရင်ကောက်ယူတာလမ်းရှင်လင်းကျင်းလုပ်ငန်းတွေအပြင်လမ်းမေးပလက်ဖောင်းတွေပို့ထုတ်ခြင်းလုပ်ငန်းတွေကိုအဲ့ဒီအေရိယာအတွင်းမှာရှိတဲ့30တလန်းကနေစတင်ဆောင်ရွက်သွားမယ်လို့သိရပါတယ်ကျွန်တော်တို့လမ်းမြေအကုန်လုံးကကြကြဝဲဝဲနဲ့သွားနိုင်တဲ့လမ်းမြေဖြစ်အောင်ကျွန်တော်တို့ရှင်းမ
ဒီနေ့ကျွန်တော်တို့ရင်းရက်ဖို့လို့ပြောလို့ရရမယ်ဆိုတော့မြင်းနေကျွန်တော်တို့ဆွဲပေးမယ်။အဲနောက်လမ်းပေါ်မှာတက်ပြီးတော့မှခင်းထားတဲ့ဆိုင်ကြီးရှိတယ်။အဲဒီဆိုင်ကြီးကိုလည်းကျွန်တော်တို့ရှင်းမယ်။အားလုံးစနစ်တကျနဲ့လမ်းနေကြကြဝန်းနဲ့ရင်းရက်တာလည်းမရရဘူးမဆိုလို့စီကစနစ်တကျကြရမယ်။အဲ့လိုမဟုတ်ဘူးဆိုရင်တော့အရေးကြီးပါမယ်။ နောက်ကလမ်းသားတွေရချင်းလို့ရတော့တင်းနေလို့တင်းနှစ်သက်သုံးသက်ဖြစ်ချင်းလို့ဖြစ်နေတာတွေကိုလည်းလှည့်ရင်းသဘောမျိုးပေါ့နော်တနေရာထဲမှာအထိုင်ထားပြီးတော့ခဏနေမှုပဲအဲ့ဒီတော့ဖွဲ့ပြီးတော့မှအရေးယူစီကံကြမှတ်ဖို့လို့အတွက်ဖွဲ့တော့ဖွဲ့လေကျွန်တော်တို့ဖွဲ့စည်းပြီးဆောင်ရွက်ဖို့လို့ရှိတယ် အစောပိုင်းလမ်းပေးပလက်ဖောင်းတွေပြုလုပ်တဲ့အခါလမ်းတစ်လျှောက်မှာရှိတဲ့အိမ်တွေကကားဆိုင်ကြီးတွေအတက်အဆင့်ပြုလုပ်ဖို့လိုအပ်ပါက
ွင်းစင်းမေးမြန်းတဲ့အချိန်မှာစည်ရင်ပေးသွင်းသူတွေကိုလမ်းမေးပလက်ဖောင်းပြုလုပ်တဲ့အချိန်မှာတဘာတဲ့ဆောင်ရွက်ပေးသွားမှာဖြစ်ပြီးကုန်ကြစရိတ်ကိုတော့အင်ရှင်ကကြားခံရမှာဖြစ်တယ်လို့သိရပါတယ်ဆလဘီယမန်နေ့ကမြောက်ကိုရီးယားမှဖတ်ပြောင်းခဲ့သောစစ်သားဟာဗိုလ်ချုပ်တဦးရဲ့သားဖြစ်နေရဲဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။ယမန်နေ့ကပြစ်ခတ်နေရဲကြားကတောင်ကိုရီးယားကိုဖတ်ပြောင်းထွက်ပြေးလာတဲ့မြောက်ကိုရီးယားစစ်သားဟာဗိုလ်ချုပ်ကြီးတဦးရဲ့သားဖြစ်တယ်လို့ဂျပန်သတင်းစာတစ်စောင်းကဖော်ပြခဲ့ပါတယ်။အထူးသဖြင့်မျိုးဆက်သစ်လူငယ်တွေဟာအချင်းချင်းနိုင်ငံရေးခေါင်းဆောင်တွေကိုစိတ်ဝင်စားတာမျိုးမရှိဘူးတစ္ဆာခံမယ်ဆိုတဲ့သဘောထားလည်းမရှိပါဘူးလို့အိုကပြောကြားခဲ့ပါတယ်။သူဟာလည်းကင်ဂျွန်အင်ရဲ့အုပ်ချုပ်မှုကိုစိတ်ဝင်စားခြင်းမရှိကြောင်းတငယ်ချင်းတွေကဘလို့သဘောထားရှိမယ်ဆိုတာကိုလည်းဂရုမစိုက်ကြောင်းအိုကပြောခဲ့ပါတယ်။တောင်ကိုရီးယားသတင်းတွေမှာဖော်ပြထားသလို၎င်းကိုလူသတ်မှုအတွက်မြောက်ဘက်ကအလိုရှိနေရဲဆိုတာကိုတော့အိုကညင်းဆန်ခဲ့ပါတယ်။စံကေးသတင်းစာမှာဖော်ပြချက်အရအိုဟာတငယ်ချင်းတွေနဲ့ပြဿနာဖြစ်ခဲ့ပြီးတဲ့နောက်အရက်တောက်ခဲ့ကြောင်းအရက်တောက်ပြီးတောင်ဝင်ကြတဲ့နေရာကိုပြန်အလာမှာစစ်စေးခိတ်ကိုဖျက်ကျော်မိကြောင်းဒါကြောင့်ကိုမြတ်ခံရမှာကိုစိုးရိမ်ပြီးရှစ်ဆက်ခဲ့တာဖြစ်ကြောင်းသိရပါဗျ။ကျွန်တော်နောက်ပြန်လှည့်ရင်ကိုမြတ်ခံရမှာဆိုလို့ကျွန်တော်နေဆက်ကိုဖျက်ကျော်လာတာပါလို့၎င်းကပြောပါဗျ။ဂျပန်ထောင်လင်းရေးအရာရှိတွေကအိုဟာဘသူဘဝဖြစ်ကြောင်းအတည်ပြုခဲ့ပြီးဖြစ်တယ်လို့လည်းသတင်းစာမှာဖော်ပြခဲ့ပါဗျ။နောက်ဆုံးသတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်နဲ့မက္ကဆီကိုနယ်စပ်တစ်လျှောက်မိုင်းနှက်စီရှေ့လျတဲ့ချန်စီယိုများကိုအမေရိကန်စစ်သားများတိဆောက်နေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အမေရိကန်စစ်သားတွေဟာမြေပြင်မှာစိုက်တူထားတဲ့အစိမ်းရောင်တိုင်တွေမှာတန်ဆူးကြိုးတွေကိုရစ်ပတ်ချီနှောင်ပြီးချန်စီယိုခတ်ဖို့အလင်းမြန်လှုပ်ဆောင်နေကြပါတယ်။သုံးရတာကာလအတွင်းပခုံးထက်မြင်းနဲ့တောက်တောက်ပြောင်ပြောင်တန်ဆူးကြိုးအကာရင်တွေဟာစိမ်းလန်းဆူပြေတဲ့မြေကမ်းဘေးတစ်လျှောက်ငွေရောင်ငွေတကောင်လိုမျိုးမျက်စိတဆုံးအထိရှီလျားစွာထွက်ပေါ်လာနေပါတယ်။အဆိုပါချန်စီယိုတွေကာယန္တာကိုကက်တက်ကီပြည်နယ် North Kentet အခြေစိုက်အမှတ်19အင်ဂျင်နီယာတယင်းကအမေရိကန်တပ်ဖွဲ့ဝင်တရားခန့်ကလုဆောင်ခဲ့တာဖြစ်ပါတယ်။ဝေးလံတဲ့စစ်ပွဲစုံမှာရှိနေရမယ့်အစားအဆိုပါစစ်သားတွေဟာနိုင်ငံအနောက်တောင်ပိုင်းတက်ဆက်ပြည်နယ်မှာရှိတဲ့ Rio Grande မြေကမ်းတစ်လျှောက်ကိုစီးမိုးထားတဲ့စီကားတဲ့နယ်စပ်မြို့ Laredo မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့အငင်းပွားဝယ်အမိန့်တွေကိုအကောင့်ထဲပေါ်နေရတာဖြစ်ပါတယ်။အမေရိကန်ကိုရောက်ရှိဖို့မက္ကဆီကိုကိုဖျက်တမ်းလာနေတဲ့ဗဟုအမေရိကကရွှေပြောင်းအခြေချလူအုပ်ကြီးတွေကိုတားဆီးဖို့ထရမ့်ကနေဆက်ကိုတပ်ဖွဲ့ဝင် 9,800 ခန့်ကိုဆေးလွတ်ခဲ့ရာအခုလအစောပိုင်းမှာကျင်းပခဲ့တဲ့တပ်တန်းလယ်ရွေးကောက်ပွဲမတိုင်မီထောက်ခံသူတွေကိုစီးရုံနိုင်ဖို့ကုန်ကြစရိတ်ကြီးမားတဲ့နိုင်ငံရေးစတန့်ထွင်မှုတစ်ခုလို့ဝေဖန်သူတွေကပြင်းပြင်းထန်ထန်ဆန့်ကျင်ခဲ့ပါတယ်။ဒီရွေးကောက်ပွဲမတိုင်မီထရမ့်ကရင်းဟာနိုင်ငံရဲ့အရေးပေါ်အခြေအနေကိစ္စတစ်ခုဖြစ်ကြောင်းနဲ့အဆိုပါရွှေပြောင်းအခြေချရင်တန်းလို့ခေါ်တဲ့လူအုပ်ကြီးဟာအလို့ဆိုးသွမ်းသူတွေနဲ့လူမိုက်အဖွဲ့ဝင်အချို့နဲ့အတူကျူးကျော်ဖို့ကြိုးပမ်းမှုဖြစ်တယ်လို့၎င်းကပြောကြားခဲ့ပါတယ်။နေဆက်မှာအဆိုပါချန်စီယိုတွေခတ်မှုနဲ့အမေရိကန်တပ်ဖွဲ့ဝင်တွေရှိနေရကြောင်းလာရီတိုဒေတာကန်တချို့ကရတမအေးဖြစ်နေကြောင်းချန်စီယိုကာရင်နေတဲ့အဖွဲ့ကဗိုလ်တဦးဖြစ်တဲ့အလန်ကိုနစ်ကပြောပါရယ်ဒါပေမဲ့အဆိုပါအစီအစဉ်ကိုထောက်ခံသူတွေလည်းရှိပြီးစစ်ပြန်တွေကမိမိတို့ကိုလာရောက်နှုတ်ဆက်တာကိမ့်မုတ်ရေးစတဲ့အစားစရာတွေလာပေးတာတွေလည်းရှိကြောင်း၎င်းကပြောကြားခဲ့ပါရယ် 11 ရုပ်တရေနေ့လည်ပိုင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့လည်ခင်းလေးဖြစ်ပါသေးရှင်